ဒီကမှာကျွန်တော်တို့အတူတူကအတုံပြန်လဲဖတ်ခဲ့ပါသည်။ဒီသူ့အကြောင်းကိုသူပြောတဲ့အခါငါယူရပါတာအတွက်ငါရဲ့စိတ်အားကြီးခြင်းကဒါကိုစန့်ကျင်တယ်လို့ခံယူတဲ့ယေရှုရဲ့နောက်လိုက်တွေကိုလည်းပဲအမျိုးမျိုးဖန်ဆီးနှိမ့်ဆက်မြင်ဆက်တတ်ဖြတ်တဲ့အသည့်လှုပ်ဆောင်ခဲ့တယ်ဆိုတာကိုသူကပေါ်ပြပြီးတော့မှာအေးအဲ့ဒီလိုသူတယောက်ကဒီကနေ့
ယေရှုကိုအဓိကခံပြီးပြောနေရတဲ့အကြောင်းကငါတို့အမိန့်ဝန်ထဲမှာရှိကလေးကတရားသခင်ယွေးချယ်ခံထားတယ်ဆိုတာကိုမင်းတို့မသိဘူး။တားတော်ကဘုမတ်ကိုဖော်ပြတဲ့အကြောင်းကိုတော့မှဒီကမတဲ့တော်ရလမ်းမှာတကယ်ရှိပြန်ကိုကိုယ်တိုင်မြင်တွေ့ခံစားရတဲ့ကဒီအကြောင်းကိုပါ ဘယ်အသေးသားနဲ့မှမတိုင်မီဘူးပြီးတော့မှဘာသာရေးအရာလေးစားတိုက်တဲ့ပေတရုတို့မှာစပြီးတော့ခေါင်းဆောင်တွေရှိတဲ့ယေရုရှလင်မြို့လဲမှာမသွားဘူး။တခါလေဓမ္မတက်မြို့ရဲ့သွားရလမ်းမှာခေါ်တော်မူခြင်းခံရတဲ့ယွေးချယ်တော်မူခြင်းခံရတာကိုသိပြီးတဲ့အခါအိုးအာရပ်ပြည်ကိုပါပြီးတော့မှသုံးနှစ်နေပြီးတော့မှဒီနောက်ပိုင်းမှာရှင်ပေတရုတို့ရဲ့တော့ ยินดีผู้ก้าวหน้าเบ้สุบิรเยรูซาเล็มမြို့ကိုသွားခဲ့တယ်ဆင်းရဲနေခဲ့တယ်အဲ့ဒါတော့ပါငါကတခင်ပြားရဲ့ကြီးတော့ຢາກုတ်ကတွေ့ပြီးတော့တခြားဘယ်တမန်တော်တွေနဲ့မှမတွေ့ခဲ့ဘူးရှင်တော်တို့ဘောဆောင်ပဲတို့တမန်တော်ရှင်ပေါ်လို့ပေါ်ပြတဲ့သဘောဟာသူရဲ့အေးဥပ္ပဒိကိုဟောပြောနေခြင်းယေရှုကြောင့်ကိုသက်သေခံနေခြင်းဟာ ဘာသာရေးအရာမဟုတ်လူမှုရေးအရာမဟုတ်ဘုရားရှင်ကိုယ်တော်တိုင်ကယွေးချယ်ခံထားတော်မူတာဖြစ်တယ်ဆိုတာကိုကြောက်ကြတာတာပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်ငါဟာသခင်ယေရှုခရစ်ရဲ့ကြုံဖြစ်တယ်ဆိုတဲ့အခါကျတော့လူတွေကနေပြီးတော့ယွေးချယ်ခံထားခြင်းမဟုတ်ဘူး။ဘုရားရှင်ကိုယ်တော်တိုင်ကယွေးချယ်ခံထားတော်မူတယ်ဆိုတာကို ကလာတိမှာရှိတဲ့အသင်းသူတင်တာတွေနဲ့ပတ်ဝန်းကျင်ကိုပြောသလိုကောရိန္သုမှာရှိတဲ့လူတွေကိုလည်းကောရိန္သုတရားဆောင်ခန်းကြီးလေးငယ်ငါးကနေပိုက်ငါတို့ဒီကိုအကြောင်းကိုဟောပြောကြနေမဟုတ်ယေရှုခရစ်သည်သခင်ဖြစ်တော်မူကြောင်းကိုလည်းငါတို့ဒီယေရှုအတွက်သင်တို့ဤကြုံဖြစ်ကြောင်းကိုလည်းဟောပြောကြပြီ ကျေတော်လို့ပေါ်ဆောင်ပေးသူတကယ်ယေရှုခရစ်ရဲ့ကြုံလို့ပြောတဲ့အခါမှာတကယ်ယေရှုကကျွန်တော်တို့ကိုကြုံခဲ့လို့စီစားနေခြင်းထက်သူကိုယ်တိုင်ရဲ့မြင့်တာတော်ကိုခံစားရတဲ့ကျွန်တော်ကျမတို့ကသူဖြစ်တဲ့လောကီသူလောကီသားတွေအတွက်အစီခံခြင်းကိုဆုလုပ်ခြင်းဖြစ်ပါတယ်။ဒါကြောင့် သမန်တော်ရှင်ပေါ်လူရဲ့အသက်တာကိုအခြေပြုပြီးတော့ကျွန်တော်တို့ဒီကနေ့ကိုယ်တော်မြင်လာကိုခံယူဖို့ပြင်ဆင်တဲ့အခါမှာနှလုံးသွေးကိုပထမအချက်ကတော့သမန်တော်ကြီးဟာဘုရားသခင်ကိုစန့်ကျင်တယ်လို့ဘုရားသခင်ရဲ့အလိုတော်မဟုတ်ဘူးလို့သိတဲ့အရာကိုကြက်ကြက်သားသားတတ်သိရှိရှိ လုပ်ပြီးဆောင်ရွက်တယ်ဆိုတာဒါကတော့ယေရှုနောက်လိုက်မှန်သမ्याတို့ကိုဖန်စီချုပ်နောင်ညင်စေနှိမ့်ဆက်တတ်တဲ့ကိစ္စကြောက်ခဲနဲ့ရှင်လက်လက်ပေါက်တတ်တဲ့ကိစ္စကြောက်ခဲနဲ့ပေါက်တတ်ရတဲ့တတိပံရဲ့တုံ့ပြန်မှုညင်တွေ့ခံစားရတဲ့အခါရှင်ပေါ်လို့ရှောလို့ မနေတာတော့သူကိုယ်တိုင်ကအစူကြီးသောထာဝရဘုရားကိုစန့်ကျင်နေတယ်လို့ခံယူပြီးတော့ရရဲ့ဆက်ဆက်ငင်းနဲ့ပောက်တတ်နေတဲ့ပောက်တတ်ခံရတဲ့တတိပံကိုကြည့်နေတဲ့အခါတတိပံရဲ့တုံ့ပြန်ခြင်းကလူတွေကိုအပြစ်တင်တာချက်ဘုရားသခင်သူတို့မသိလို့လုပ်မိတဲ့အပြစ်ကို ဘတ်တော်မူပါနဲ့ခွင့်လွတ်တော်မူပါဆိုတဲ့တတိပံရဲ့တုံ့ပြန်ခြင်းဟာရှောလူရဲ့နှလုံးသားကိုတခါတည်းဆုတ်ကန်ပြီးတော့ကြောင်းနေစီတယ်။ဒါပေမဲ့ဇာတိတဘောအရမလျှော့တဲ့အခါနောက်ဆုံးအပြစ်ထံဆုံးပြုလို့မယ်ဆိုတဲ့သဘောနဲ့စာရီယူပြီးတော့မှဓမ္မသက်ကိုသွားတဲ့အခါကျတော့မှဒါကတော့နောက်ဆုံးအချိန် ဘုရားရှင်ရဲ့အချိန်ကဖြစ်တဲ့အတွက်ကြောင့်ဓမ္မသက်သွားရလမ်းမှာပဲသူ့ကိုအလင်းနဲ့အုပ်ဖမ်းတဲ့အခါမှာရှောလူ
Bama Mania Kuchi. Ika Maduga, Imadama, don't look chop chop, you know, chop your suey, you know. Sholu, Sholu, Sudanu, Jade, Chichi, dear, what the cool lobo, John Lunzwa, Nicha, good over the lay. Do your lady, my God, the chapel. Now remember, your lady, Yishu Piaga. นานมีมีเจดีย์ยิชูเบลูจาเลเดกามะตะกะเดอะออมีโดตุบวะตะคุลงโกยิชูเปียเยเล็ดโตเนมาสักกะอันเนเกโคโรจินโนมาลุวะเอริกานิซาติโดโคโรซีคันจิงโกลุกเกเดปอลุเจโนเลโกซอมเบลุตะจีโนกะรอเยชูนอกเลมันตะมะโกเยเยเซเซ ฟังซีจุ่มเราเย็นเซนิเซตับจักเกเรดูเอริตะมะตะลัมมายีชูคริสต์ตอโกเล็กขันปีเดกะติยะบัวตะคุโลโกอันนันปีเดกะจาโรเยชูอะตั่วอะติขันเนตะเบโลดิกะตุโกวายีปิโดตาจาอะเจยิงเจยเนเยปานิเซตตาลีโกอะโพกะกันปีอะเปียชิโกโลเลนะตุโกซูมานายะนามาจอง เป็นหลอกดอกยินเซนิเซขันยะเมสุดาชอลุอวะเนยินเซเกตตาลีโกตุกูไรเนเวจังพี่รอดุขะซินเยเนอะญุญุโกยินเซเกยะเดเกเนปอกตัจีโกขันเกยะเตบิโซมิทาเรจิมาตุเยลุโกซอมเวติกะตุโกยูพี่รอโอกะไดงานนี่ช้อชะพี่รอมาทั่วปียะเดไปเมตะนี่เยรูซาเล็มญุโกคว้าเมตะตะเปิโลเอกะตาเน มาตั้วมาเลยยุคละตาตาไม่อยากลีเสอสามสายไม่ต้องไปเนี่ยชอลูกกูมารู้ไม่ตัดอย่างไม่ชินไม่สาวไม่ต้องสู้พี่รอเจสุพี่รอมาสามอย่างมาตั้วมาชอลูกจะเป็นตัวดีกูป่ะอย่างเจ้าเลยลูกผสมไปดูยิ่งเชื่อนามาเลยด้วยนาพันสีชุดน้องเจมกับอดีตจริงอ่ะเบียน ขันธ์อุปสิณีชื่อตะเฉิงก็เยชูนอกไล่ติกูพันธ์สีนิเสตับจักเกเดตุอะกุรอเยชูอะตั่วอติขันธ์โบอเมสินเดชื่อเดตุเจตโลกโสมะตุทีนี้จนจะมาดูหาเป็ดโตเยอสีกันจุ่นดีนะตุดีมะโหลุเยตะโบกูไล่ติโลส่งแยกนี้เด ตุลีเวลาลุตะโบกูไล่ที่ส่งแยกนี้เลยบาตาเยตะโบเวส่งแยกนี้เลยลุมุยเยยะเวส่งแยกนี้เลยสุยินอตะมันโดยีกะดาสุยินอเพ็ดโตเยอสีกันจุนมะหุติอนิกาเอสโกออนสุเดโพธะบาตาพุทโธจีเยเอสโกออนเย ခရစ်တော်အကြောင်းပြောခဲ့တာတွေကိုပြန်ပြီးတုံ့ပြန်တဲ့အချက်တွေကိုနားထောင်ရခဲ့တယ်။အမတန်မှတိမ်ပွေးတယ်လို့ရှိတယ်လေ။အမတန်မှစိတ်မကောင်းစရာနာကျင်စရာတွေဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့သူပေါ်ပြသွားတဲ့အချက်20ကျော်20ကျော်မှာဟုတ်ဆက်နေကြ။20နှစ် အဲ့ဒီအချက်ဒီကိုကြည့်လိုက်ရင်ခရိယာဖြစ်လာတယ်လို့ပြတယ်။တရားမှာဖွင့်ပြမှာကြား။မိမာလူကျင်လူယောက်ျားလူကျင်လူစီးပွားရေးကြောင့်မိသားစုနဲ့မပြည့်လေလို့စသဖြင့်အကြောင်းတွေကတခင်ယေရှုကိုတကယ်ပဲအရှင်သခင်အဖြစ်နဲ့ထိတွေ့ခံစားဆက်ကအနန္တေဆိုပြီးတော့ခရိယာဖြစ်လာတယ်ဆိုတာတရားမှာတခုမှမပါဘူး။ဘာကြောင့်လဲဆိုတော့ เอสโกออมสุดเดปกุอูไดกะตุยะคริยาผิดละจีนเยเลเลเล็ดยาดาเดอจองดีกูอฉีคันดออะดิเยผิดเจตโลกโกซอมเปอะนะดิกูจาโลจินโลกะโกวิตริทายามะกะตะบานตุดีกูวีปันตงดะนีดาเจจินโนจมะกูดันตะคินพะยังกูจีตุยคันซาอะนะดี
ကျွန်တော်ခံစားရပါကျွန်တော်လည်းဆိုတော့သူစီဦးတဲ့ရမယ့်ကိစ္စဒီစီဦးတဲ့ဘူးမိကြီးမှာစပြီးတော့မရှိတာဒီအဲ့ဒါကိုပြောရင်းနေကအဘိုးဘွေရဘုရားသခင်ကလုပ်တဲ့အခါအခုကြည့်ဒီပါရှိနေပြီးတော့မှာ
ဒီကနေ့အရှင်ကလည်းနားလည်ပြီးတော့ပြည့်ပြီးတော့မှာအဘောဝေယံပေါင်းကြီးနေလာတယ်ဆရာကျွန်မကျေးဇူးတော်ချီးမွမ်းခြင်းနဲ့ဆိုတာကိုပြောလိုက်တာကျွန်တော်ဘယ်လိုလုပ်ပြီးတော့တားရမြင်သူဆိုးသွားတဲ့အခါကျွန်တော်နားထောင်သူရဲ့တကယ်အသက်တာကိုဒီဒီရဲ့ကတော့သူဆက်တဲ့ဒီကျွန်တော်မဟုတ်ပါဘူးတို့တော့လေသူကိုယ်တိုင်ပေါ်ကြည့်နေတယ်ဆိုတာကိုကျွန်တော်ခံစားရတယ်လို့ ဘဝတည်ခြင်းကိုဆိုခဲ့ပြကြပါသည်။နာဂတိအသွေမှသိညာတော်လောင်းဤတင်ဒီရွေးခြင်းခံရဲ့တည်ခြင်းမှရှင်ရတယ်။နာဒီတင်အသွေတည်ဤနာအသွေတင်ပါပြုနေ။ကျွန်တော်တို့ဆိုသွားတဲ့အခါဘာသာရေးရဘုရားရဲ့ဆိုတဲ့တည်ခြင်းတော့ဆိုရတာပဲဆိုတဲ့တာဝန်ရ လုံးလုံးမီးရဆူသွားတာကိုတော်ကကျွန်တော်တို့ကိုမင်းနေတယ်။ငါမင်းအတွက်တည်တယ်ငါအတွက်မင်းပါပြု။မင်းအတွက်ငါချုပ်တယ်ဆိုနေငါ့ဘုရင်ပါဆုံး။မင်းအတွက်ငါခံတယ်ငါ့ဘုရင်ပါခံတယ်။မင်းကိုဆုမြားစွာငါပေးပြီ။ငါအတွက်မင်းပါပြုတယ်။ဒီကိုတော်တိုင်ကကျွန်တော်ကျွန်မတို့ကိုပြောနေတဲ့စကားနဲ့ကြားပြီးတော့ဒီကနေ့ခွဲတော်မင်္ဂလာ ခံယူရမှာလုံလုံလုံမီးရမဟုတ်ပဲနဲ့တကယ်ကျွန်တော်တို့နှလုံးသားတွေကနည်းနည်းစွာကြည့်ကြည့်ခံစားပြီးတော့ခံယူကြပါမယ်ကြောက်ပေါ်ကြပါမယ်ကျွန်တော်တို့ခွဲတော်မင်္ဂလာကိုခံယူဖို့ရှင်လုံးများကိုကြည့်စီရပါစေ